Tell my a little bit of music. I hope you know that. Do that. Say a look, or a look, a pure look, no? The Maria Sadam waiting to go. Fire comes to come and open up a mummy, no? Say let a little look there. Can I go in a little look there? A pure net, a little look there. Do you? A look, don't look, she did. She got a look, no? Say a local, do a valet, then no. Then, Pili Dan in a bureau. Do the other bubble, no? Pujaro, we did the magic, no? Who looked at the big master. ပြေုံဌာနကြလဲစိတ်အလုတ်ပါအဲ့တော့စိတ်ကဘာတွေလုတ်တယ်လဲအခြေခံစိတ်အလုတ်ကြီးသုံးခုပါဘယ်သူတွေလဲလို့လူချင်းတဲ့အလုတ်လုတ်တယ်နော်အမြတ်ထွက်တဲ့အလုတ်လုတ်တယ်အပေါ်ယံမဲ့တည်တဲ့အလုတ်လုတ်တယ်ပေါ်ယံမဲ့တည်တဲ့အလုတ်ကဘယ်သူလဲ ကျုပ်လည်းဒီမောဟကိုဘာသာပြန်မှုကြိုးစားပြီးရှားလားဟုတ်လားမောဟမတိတာလားတိတာလားတိတာဗျာနော်စိတ်ဗျာမောဟစိတ်တသိပ်ပေါ့လေစိတ်နဲ့ရှင်တော့စိတ်တသိပ်တိတော့တိတယ်ဒါပေမဲ့လို့အပေါ်ယံမဲ့တိတယ်ဒီကဘယ်လိုလဲနော်ဒီကမောဟနဲ့ပတ်သက်ပြီးပြောအောင်ဒါကြောင့်လေ မောဟမိုက်မဲတယ်လို့ပါလို့ဆိုလာဒီဘာသာပြန်လာတွေကသိလို့မကြည့်ဘူးအပေါ်ယံမဲတည်တယ်ဆိုတာကလူလို့တည်တယ်ဗျာနော်ပြိဿတတ်တော်အပေါ်တည်တယ်ကိုယ်အိမ်စားရှိတည်တယ်အိမ်မဲလို့ပြောလိုက်တာဘူးနော်လူပဲလို့ပြောလိုက်တာမဟုတ်ဘူးလားလို့ဆိုတော့ဟုတ်ပါသမှုတိသစ္စာတိကတော့တည်တယ် ဒီတိတိမဆိုးဘူးเนาะသိရမှာပဲเนาะမသိလို့လည်းမဖြစ်ဘူးအဲမဲ့ပိုင်းခြားတည်တဲ့အတိလားလို့ဆိုတော့ဘုလို့เนาะတကယ်တကယ်ရှိတာကိုသိတာလားပေါင်းစပ်ထားတာကိုသိတာလားပေါင်းစပ်ထားတာကိုသိတာเนาะပေါင်းစပ်လို့ပေါ်လာတဲ့ပုံစံတန်ကိုသိတာတကယ်အရင်ပြသိတာလားမသိတော့အရင်ပြသိတာ ရင်းပြပြတာကဘာဖြစ်မလဲမောဟရဲ့စခြင်းပဲပညာဘာလို့ကြားပဲအဲ့လိုပဲခင်ဗျားတို့ကျလို့စိတ်တွေအလုတ်လုတ်တယ်လိုချင်တာတွေနော်လိုချင်တာတွေကိုလိုချင်တယ်လို့အလုတ်လုတ်တယ်လိုချင်စိတ်ဖြစ်လာအောင်လိုချင်တယ်ဆိုတဲ့နေရာမှာ ကျုပ်တို့လောဘကိုလိုချင်တယ်လို့ပြောတာမှာအချင်းစိုးရဲ့စကားလုံးလေးကမှာစေရနာပါလာတယ်နော်လိုချင်တာလေးတွေနဲ့ပတ်သက်ပြီးတော့စိတ်ကူးနဲ့ဘာဖြစ်တယ်လဲဦးဇင်းတို့ခံစားတယ်ဗျာနော်နောက်ပြီးတော့အဲ့ဒီလိုချင်တဲ့အာယုံလေးကိုမှတ်ထားတယ်ဗျာဟုတ်နော်အဲ့ဒီလိုချင်တဲ့အာယုံလေးကိုစူးစမ်းပြီးတော့စဉ်းစားနေ ไอ้โลจินเนี่ยอารมณ์นี่กูสู้ใจพี่รอซึนซ้าหนิไอ้โลจินเนี่ยก็สิทธิ์เตียะนี่สิทธิ์ตบอนี่สิทธิ์อสิ้นสิ้นผิดปုံนี่นะโตพี่ชินตาอ๋อลุบไปท่าได้ตบอละสิเนาะทีนี้ไอ้อะไรตีนอยู่บาริดูนามเมริไปไล่ตับสิทธิ์ตาดารณะสิทธิ์อารมณ์เนี่ยเสร็จสรรค์ตัวสิทธิ์ขนะลงเลยสวยเนาะ ဟာတာဝိရဏသင်ညာစေရဏဧကဂတာဇီတိတ်တို့မြေတိတာဒီဟာတွေနဲ့ဥစဉ်တို့လုပ်လို့တာဒေါသအလုပ်လုပ်ရင်လည်းဒီခုနှစ်ခုပါတာပဲเนาะလောဘအလုပ်လုပ်ရင်လည်းဒီခုနှစ်ခုပါတာเนาะဒါ
သူတို့မှာစေရနာပါလာတယ်စေရနာပါလာရင်ဘာဖြစ်လာလဲအလုံးမြောက်သွားတယ်နော်မောဟကတော့အပေါ်ယံတိလို့ပြောခဲ့ပြီနော်အပေါ်ယံတိဘုရားဘုရားပြီမှာကအပေါ်ယံတိနဲ့လို့ပြီးပြီဟုတ်လားဘာဝနာတိသိရမယ်ဘာဝနာတိသိရမယ်ဆိုတာကလူဆိုတာသမုဒိပညာအနေနဲ့မရှိဘူးလားဆိုရင်ရှိပါတယ်เนาะတကယ်တကယ်ကြီးလူဆိုတာရှိသလားဆိုတော့ရှိတယ်အနေနဲ့တော့မဟုတ်တော့ဘူးပြန်เนาะလူဆိုတာဘုရားဗာပြောခဲ့တယ်ဒီလိုဘောဓမဗုဒ္ဓပြောခဲ့တယ်ဆိုတာကသူကခင်ဗျားတို့သူတို့လက်ထပ်သင်တာတော့မဟုတ်ဘူးเนาะသူင်းမနေ့ကပြောတယ်ဗာတယ်မတ်စတာပြန်เนาะတတ်တာဆရာဆိုဒီမှာကျုံလို့ပြောသွားတာပဲเนาะကိနဘိလူပမာပြောပါเนาะကိနဘိလူပမာဓာတာတိဥသောရေပင်ကြီးတဲ့ကနေပြီးတော့ရေပွက်ကလေးပွက်လူဆိုတဲ့ပုံနဲ့เนาะသွေးဆိုတဲ့ပုံနဲ့နွားဆိုတဲ့ပုံနဲ့ဒီလိုလေးဓာတာလေးတွေလာပြီးတော့ပုံကံလေးတွေပေါ်ပြီးဖြစ်နေကြတယ်ဒီဒီလိုတိပြောတယ်เนาะကိနဘိလူပမာလူပန်ဒီလိုခင်ဗျားတို့တို့ဖြစ်နေတဲ့ပုံကံလေးတွေခဏတွင်းလေးရေမြုပ်ကလေးနည်းနည်းတော့ရေပွက်တဲ့တော့ဝိရဏတဲ့တော့ကြာတယ်ပေါ့ဗျာရုပ်ဆိုတော့เนาะအဲ့လိုလေတော့ရေမြုပ်ဆိုတော့နည်းနည်းပါးပါးကြာတယ်เนาะတစ်ပြေးပြေးရေမြုပ်ထဲမှာပါတဲ့ရေပူပေါင်းလေးတွေတစ်ခုချင်းတစ်ခုချင်းပေါက်သွားတဲ့ခါကျရေပြုတ်ဟာနောက်ဆုံးပျောက်သွားတာပေါ့เนาะဟိုရေပွက်ဆိုတာကတော့ရေပေါက်ကလေးကြာတဲ့အခါခဏပေါ်လာတဲ့ဒီနိုဒီပွက်ကလေးပေါ်တယ်နော်ဒါကတော့ဝေဒနာဝေဒနာပုံပုံဒီမှာအားလိုက်တော့ဒီမှာဦးဇင်းတို့ရုပ်ကိုပြောနေတာပြောနေတော့အဲ့ဒီရုပ်မှာခင်ဗျားတို့တို့ကပေါ်လာတဲ့ရုပ်တွေကိုသတ်မှတ်ချက်ရှိတယ်ပေါ့နော်ဘဇူကပိုင်းခြားသတ်မှတ်လိုက်တယ်လေဆိုမောဟကပဲသူကပိုင်းခြားပြီးသတ်မှတ်တယ်ဘဇူနဲ့ပေါင်းတာလေမောဟဘဇူနဲ့ပေါင်းတယ်လေဆိုတော့ဒီကလူချင်းစိတ်နဲ့လည်းပေါင်းတယ်နော်မလူချင်းစိတ်နဲ့လည်းပေါင်းတယ်ဟုတ်လားထောင်လွားစိတ်နဲ့လည်းပေါင်းတယ်ညူစုစိတ်နဲ့လည်းပေါင်းတယ်ဝန်တူစိတ်နဲ့လည်းပေါင်းတယ်နော်ပေါင်းတယ်သူပေါင်းတာကြီးတော်တော်များရယ်ပေါ့နော်အဲ့လိုပေါင်းတော့အကယ်၍လူချင်းစိတ်နဲ့မောဟပေါင်းလိုက်တဲ့အခါအာယုံကသူဘယ်လိုတတ်မှတ်လိုက်လဲကောင်းတယ်လှတယ်မြတ်တယ်ဒီသုံးမျိုးပြင်ကောက်ကျုပ်တို့ဘယ်လိုတတ်မှတ်လိုက်အောင်လဲချောတယ်ဘယ်လိုမဖြစ်ဘူးလားအဲဒီခေတ်ကျတော့မိုက်တယ်ရှေးတုန်းကမိုက်တယ်ဆိုမကောင်းဘူးဒီခေတ်ကမိုက်ရင်ဘာဖြစ်တယ်လဲကောင်းမှမိုက်တယ်နော်ဘုန်းကြီးတော်တော်မိုက်တယ်ဆိုဘုန်းကြီးတော်ပြပါတော့ဒီဝေါ်ရာရီနဲ့ခင်ဗျားတို့ကျုပ်ရုပ်ပစ္စည်းရဲ့အသွင်သဏ္ဍာန်ကိုကြည့်ပြီးဒီဟောရတယ်ကျွန်တော်တို့ကြည့်ပြီးသတ်မှတ်ပြီးခေါ်ဝေါ်ပြီးတော့တယောက်နဲ့တယောက်ဆက်သွယ်လိုက်နော်တော်တော်လှတယ်တော်တော်ချောတယ်တော်တော်ယဉ်တယ်တော်တော်သိမ့်မွေ့တယ်ပြောမယ်ဗျာအဲ့ဒါကြိုက်တဲ့ဘက်ကနေပြောတာနော်တော်တော်ဆိုးတယ်တော်တော်မကောင်းဘူးတော်တော်ညံ့တယ်ဆိုတာကမကြိုက်တဲ့ဘက်ကနေပြောတယ်ဒါပြင်ခင်ဗျားတို့ကြည့်လို့ပုံပုံလို့မှာပဲရေပွက်မှာအကောင်းဆုံးဆိုတော့တကယ်ရှိသလားဒါစဉ်းစားမှာနော်ရုပ်မှာအကောင်းဆုံးရှိသလားအဲဒီတော့အတကြရေးထားတယ်သူကနည်းနည်းသိပြရမယ်ဒီလိုကသူကြိုက်လို့ပြောတော့တာလည်းမသိဘူးအဲလို၅ပါးတိလာတဲ့မှာပါပါတယ်နော်နောက်ဆုံးကသိခါဖို့သိညီပါတော့မိတ်ရှိပါဗျာပူရာမေရိယမေဇပမာတ္ထနာဝေရမဏိသိက္ခာပုဒ်ပမာရိယနော်ဒီကပါလေမေဇပမာတ္ထနာမေ့လျော့ခြင်းအကြောင်းမမေ့မလျော့ဘူးပေါ့ဗျာနော်မမေ့မလျော့ဘူးပိုးတောင်မှလက်ဆက်လာအောင်မယ်ဆိုရင်ဒီပူရာမေရိယဘာမှအပြည့်မရှိဘူးလို့ဆိုရဲတော့ပေါ့အာတ္တချုပ်ကြီးတာနော်ဆိုတော့စဉ်းစားကြည့်တော့
ဒီပစ္စည်းမှာသူမြအသက်သူမြအသွေးသူမြအသားပါသလားဆိုဟောဒါပေမဲ့သူမှာအနည်းလေးကျွန်တော်တို့တို့ဘုံနောက်ကိုဆွပေးနိုင်တဲ့တက်ပြီးရှိတယ်ပေါ့နော်ဘုံနောက်ကိုဆွပေးနိုင်တဲ့တက်ပြီးရှင်းလာစေနိုင်တယ်ရှင်းလာစီကနေပြီးတော့ဘာဖြစ်သွားလဲနော်ရိုင်းထိုးသွားတယ်ဒီတော့မကောင်းတော့ဘူးညာเนาะပစ္စည်းမကောင်းတာလားလူမကောင်းတာလူမကောင်းတော့မသူ့ကနာမည်ထိမရှိပါဘူးအမှန်တော့ပစ္စည်းကသူ့ဟာသူဒီဓာတ်ပစ္စည်းပဲเนาะနောက်ဆိုတော့လူရဲ့အမှုကျင့်ကိုကြည့်ပြီးဒီပစ္စည်းကိုဟိုလောကကြီးကရှုံချနေရှုံတာရှုံချတယ်ဂိုင်းဂိုင်းစင်းနေနေဟုတ်လားဆူရတိုင်းဆူရတိုင်းကလိုင်းစင်ပေးပြီးတော့ရောင်းချခွင့်ပြုထားတာเนาะဟုတ်ပါဘူး။အေးညဦးငယ်လေးပြောလို့ပါလို့ဒါကဟိုသိရုံတော်ရုံဆိုရင်ဒါတိုင်း energy လို့ပြောဦးတယ်เนาะဟုတ်ပါ။မြောက်ပေးတာတော့မဟုတ်ပါဘူး။ဟုတ်လား။မင်းတက်ကစကားဆက်မိတချို့ဒကမာလေးတွေရေပရင်ပလင်းပြားလေးတွေခြင်သွားတယ်မြင်တယ်လို့ဆိုလို့ပါဟုတ်လား။ဟုတ်ပါဘူး။တချို့တချို့ဒကမာလေးဒီကိစ္စမှာနည်းနည်းတော့များတော့လာကြပြီလေဒီပါလေเนาะပြောခြင်းလို့လုံးကြတာအပြောကိုလွန်သွားလို့ရှိရင်အပြောဆုံးမယ်လို့ဆိုတဲ့စကားလုံးသုံးလိုက်ဘာဖြစ်သွားမလဲအပြောဆုံးသွားပြီဆိုရင်တော့အပြောမကြံတော့ဘူးနော်ပြောရဲဟိုမှာပြောစရာရဲ့ဆန့်ကျင်ပဲလာတော့အပြောဆုံးမယ်အပြောဆုံးဖြစ်ခြင်းလို့လုံးကြတာဟုတ်လားဒီတော့ရုပ်ပစ္စည်းတွေခင်ဗျားတို့လူသဏ္ဍာန်နှားတယ်လို့တတ်မှတ်လိုက်တယ်လာတယ်လူတမတဲ့ရုပ်မှာပြောကြည့်မယ်ဓာတ်ခွဲကြည့်မယ်နော်ဒါတို့သိပ္ပံနိယဆိုအောက်ဆီဂျင်တွေဟိုက်ဒရိုဂျင်တွေနိုက်ထရိုဂျင်တွေနဲ့လာလိုက်မယ်နော်ဟုတ်လားဗုဒ္ဓနိယဆိုရင်ကျုပ်ကမပြောချင်တော့ဘူးများလွန်သွားလို့မပြောရဘူးလားဓာတ်သဘောတရားတွေလာမယ်ဗျာနော်ဆွဲထားတဲ့ဟာတွေကန်သွားတဲ့ဟာတွေဟောဒီမှာကျုပ်တို့လမ်းလျှောက်နေတယ်ဘုဥဆောင်လုံးလုံးနဲ့လမ်းလျှောက်နေဓာတ်တွေဖြစ်တဲ့ပထဝီနဲ့အာဘောကဘုကဥဆောင်သွားတယ်ဆိုဝါယောဒဥဆောင်သွားတယ်ပဲနော်အဲ့ဒီဝါယောဒတေဇောဓာတ်ကမပေါင်းပေးရင်သူသွားလမ်းလျှောက်နိုင်မလားအခုခင်ဗျားတို့မတ်မတ်ကလေးတွေထိုင်နေတယ်ဘုလုတ်ပေးထားတယ်ထောက်ခံဝါယောပြန်နော်လှုပ်ရှားဝါယောထောက်ခံဝါယောကတေဇောနဲ့ပေါင်းပြီးတော့ပထဝီနဲ့အာဘောကိုထိမ့်ပြီးအခုခင်ဗျားတို့ထိုင်နေနိုင်တယ်သွားနိုင်တယ်ကသူတို့အလုတ်လုတ်နေတာကိုခင်ဗျားတို့သူမောကဘာပြောလဲငါသွားတယ်ငါထိုင်တယ်ဘယ်လိုမပြောဘူးလားပြောပါဦးမောကပြောတာနော်အဲပညာကဘောဝါယောဓာတ်လုတ်လို့သွားနိုင်တယ်ဟုတ်လားဝါယောဓာတ်ထောက်ခံပြီးထိုင်လို့ငါထိုင်နိုင်တယ်ပညာကြီးဟုတ်လားငါလို့မသုံးဘူးလားဆိုတော့သုံးတယ်နော်ဦးသိန်းတို့ပြောတဲ့အတ္တသမပဏိတိမင်္ဂလာသုံးပါပါနော်အတ္တသမပဏိတိစမိမိကိုယ်ကိုကောင်းစွာစောင့်တည်ရခြင်းဒီတော့ပညာဖြင့်ပညာသီလဖြင့်သီလနော်စီးပွားဖြင့်စီးပွားစသည်အဖြစ်ကိုယ်အတွဲအထောက်အပံ့ဖြစ်မဲ့အရာဝတ္ထုတွေကိုမရရအောင်ကြိုးစားအထူးသဖြင့်ပညာတို့သီလတို့နော်ဒီတရားတွေနဲ့စောင့်တည်ပြီးတော့ကိုယ့်ကိုယ်ကိုလောကထဲမှာနော်ဒိဋ္ဌာရှိရှိနေနေအောင်ဟုတ်လားစောက်တည်ပါလို့ဘုရားပြောတယ်နော်အတ္တဆိုစကလုံးသုံးခဲ့တယ်နော်အတ္တသမပတိတိဆိုအဲဆိုမိမိအတ္တကိုမိမိတည်ဆောက်ပါလို့ဆိုရဲဟာနော်ဟာဒီလူကြီးကသူ့အတ္တသူတည်ဆောက်နေတာပါဆိုတာရှုံချတာလားထောက်ကန်တာလားထောက်ကန်တဲ့သဘောဒီတိုင်းတော့နော်သူ့အတ္တသူတည်ဆောက်နေတာပါဆိုတာအတ္တသမပတိတိပဲနော်ဒါပြီလို့လေโลกะเนี่ยมาตูณีได้ถ่ายเนี่ยกะตู้อีอ้วยกูโลกะอจุปุสิงดีสอดอัตตะมาปุญเนาะดีสอดออกมาดาอต้องนี่เนี่ยต้องมาดิหละดากะตมุติทิสสาโลกีตัมมาไดฐิพอเนี่ยเนาะโลกุตระเมียนเนี่ยจี้ได้คาจะดาตบอดียะฤาเนี่ยหลุช้ามุยอมจี้ได้เนาะเตียนจี้ได้บาพี่หลุเลยสุรမောကငါလို့မြင်တာလေငါလို့မြင်တာရင်ဘာဖြစ်သွားမလဲ
ငါလို့မြင်သွားရင်မာနဝင်လာတယ်เนาะမာနဝင်လာရင်ပေါင်းဝင်ကျင်တဲ့သူနဲ့ဆက်ဆံရေးဘယ်လိုဖြစ်တော့အဆင်မပြေတော့ဘူးเนาะဒါတူအဆင်မပြေတာလို့ကျင်တယ်အဲ့တော့ကိလေသာဆိုတာအဲ့လိုအဆင်မပြေမှုလေးတွေလောကနဲ့အဆင်ပြေအောင်နေတဲ့နေတတ်တာလို့ဒီနည်းအပြင်လောကကြီးမှာအကောင်းဆုံးအယုတ်အမြတ်အချောအလှเนาะစသည်အပြင်ကိုးကြပြီးတည်တတ်တဲ့အသည့်လေးတွေလက်ခံထားတဲ့အတွက်ငါတို့ကြည့်လို့အဆင်မပြေကြတာအဆင်မပြေကြတာเนาะအဲ့ဒါလေးတွေအားလုံးပြန်ပြီးတော့ချုပ်လိုက်တဲ့အခါငါဆိုတာဘာလဲပြန်စဉ်းစားလိုက်เนาะငါဆိုတာဘာလဲငါဆိုတာသူ့လိုပဲဘာမှမတူဘူးเนาะငါကငါပဲသူကသူပဲငါကတခြားသူကတခြားဒါကငါတို့ကြည့်လို့လောကကြီးเนาะငါဆိုတာဘာလဲငါဆိုတာသူလိုပဲသူဆိုတာဘာလဲသူဆိုတာငါလိုပဲအဲ့လိုလေးမြင်လိုက်တဲ့အခါကျတော့ငါရဲ့ပုံမှုငါရဲ့နှုတ်မှုငါရဲ့စိတ်မှုစိတ်ရဲ့အလုပ်ပေါ့ဗျာเนาะဒေါသနဲ့စိတ်ကအလုပ်လုပ်ပြီးဆိုဘယ်သူသွားကြည့်မလဲဒေါသတည်းဟူသောစိတ်အလုပ်လုပ်လိုက်ဘယ်သူသွားကြည့်မလဲကိုကိုကိုလည်းကြည့်မယ်နော်ဒေါသကမြောက်ပေးလိုက်ရင်ဘယ်ရောက်သွားမလဲဝစီကံကဝိတိတ်ကမတယ်နော်ဝိတိတ်ကမဆိုတော့ဘာလုပ်တော့မလဲဝစီကံကဆဲမယ်ဗျနော်ကာယကံကဘာလုပ်မလဲကာယကံရိုက်မယ်နဲ့ပဲနော်တူးနဲ့တကြီးတူးကြမှာဘာလေးဝင်လာနော်ကဲဖြစ်တာနော်ဝဲချသွားတယ်အဲ့ဒီမှာမင်းနဲ့ငါနဲ့မတူဘူးဆိုရင်ညီညွေးဆိုတာဘယ်မှာရှိတော့မလဲเนาะပွဲပြီเนาะဟုတ်လားအဲ့ဒါလို့ပွဲသွားတာနဲ့တပြိုင်နက်ခင်ဗျားတို့ကြည့်ကြည့်ရဲ့စိတ်ကောငြိမ်းချမ်းမလားငြိမ်းချမ်းကိုယ်စိတ်လည်းမငြိမ်းချမ်းဘူးဟိုတစ်ဖက်သားစိတ်ကောငြိမ်းချမ်းမငြိမ်းချမ်းရင်ခင်ဗျားတို့ကြည့်ကြည့်ရဲ့မနှောကံအလုပ်ကိုဘာနဲ့ပြောင်းပေးရမလဲဒေါသအလုပ်စားဒေါသတည်းဟူသောမနှောကံအလုပ်ကိုလုပ်မဲ့အစားဘုသူ့လုတ်ခိုင်းတယ်တော့မေတ္တာပို့ဗျာဒေါသရဲ့ဆန့်ကျင်မှုနော်မေတ္တာဆိုတဲ့စကားလုံးရှိတယ်ဟုတ်လားအာဒေါသတို့သုံးပါတယ်နော်အာလောဘအာဒေါသအာဒေါသဆိုတာမေတ္တာဆိုတာဟုတ်လားမေတ္တာကရုဏာမုဒိတာဆိုတာကကရုဏာမုဒိတာဥပိ္ပခာသူကတိတ်သောဝိရိယောနာမနဲ့ပြောနော်မေတ္တာလို့ပြောထည့်မပေးဘူးဒေမဇို3ဒေမဇို4ပါးဆိုမှမေတ္တာပါလာเนาะဟုတ်ပါဘူးအဲကရုဏာမုဒိတာဥပေက္ခာကဒါဒါဒီတရားတွေပေါ့ဆိုတော့မေတ္တာနဲ့ကြည်လိုက်မယ်ဒါခဏတို့တို့လောကကြီးထဲမှာနေနေပြီเนาะဟုတ်လားမေတ္တာနဲ့ကြည်ပြီမေတ္တာနဲ့အလုပ်လုပ်ပြီဆိုတော့ဒါသမုဒိနေတယ်ပဲလုပ်လို့ရတယ်เนาะဟုတ်ပါဘူးသမုဒိနေတယ်လုပ်လို့ရသေးတယ်မေတ္တာနဲ့အလုပ်လုပ်ပြီဆိုတဲ့အခါကျတော့ဒေါသဆိုတာနောက်ဆုတ်သွားပြီเนาะဒေါသဆိုတာမေတ္တာဝင်လာတာနဲ့တပြိုင်နက်နောက်ဆုတ်သွားပြီနောက်ဆုတ်သွားပြီဆိုတဲ့အတွက်ကျမတို့ကြုံတွေ့ရဲ့စိတ်ထဲမှာသူအုပ်ဆိုးနေတယ်သူကြီးဆိုးနေတယ်ဆိုတဲ့နေရာလေးမကြုံတွေ့မေတ္တာဝင်ယူလိုက်တော့စိတ်အေးလာเนาะစိတ်အေးလာတယ်စိတ်အေးလာတော့ဒီမေတ္တာဖြစ်အောင်ဘာတွေပံ့ပိုးပေးရမလဲခန္တီဆိုတာလူခန္ဒီဟိုမနိုင်လို့သီးခံခြင်းဆိုတဲ့ဟာမျိုးမဟုတ်ဘူးเนาะခန္ဒီဆိုတာတကယ်ကိုသီးခံနိုင်တဲ့တတ္တိရှိရမယ်။ဒါကြောင့်လို့နိုင်ငံရေးနယ်ပယ်မှာသူလည်းနဲ့ပြောချင်တာလည်းရှိတယ်နိုင်ငံရေးစကားတော့မဟုတ်ဘူးပေါ့ဗျာเนาะနည်းနည်းလေးဖွင့်ချလိုက်အောင်ဟုတ်လားနိုင်တဲ့လူတွေကနည်းနည်းအရေးအသားများလွန်းတာရှိတယ်နိုင်တဲ့လူတွေအရေးသားများလွန်းတာရှိတယ်တကယ်ကိုထိတ်တန့်ပုဂ္ဂိုလ်ကြီးတွေကများပါပါတယ်ဒါပါလဲဆိုတော့ဥပမာမေတ္တာတို့မှာနိပကောစာနော်နိပကဆိုတာဘာလဲရင့်ကျက်တဲ့စိတ်ထားရှိရရင့်ကျက်တဲ့စိတ်ထားဆိုတာရှုံးလည်းပဲပြုံးပြုံးလေးပဲနိုင်လည်းပဲဘာလို့ဒီလို
အနောက်တိုင်းဒီမိုကရေစီရှင်းနေဆိုတာအဲ့ဒါနော်ဟိုဟိုဘာမှနဲ့ဟိုဒေါ်ကလင်တန်နဲ့ဟာဂျပါရီတဲ့ပဲနော်သမတာလောင်းလူတဲ့အခါဒေါ်ကလင်တန်ရှုံးသွားတယ်ဟုတ်လားဟေးဒီနေရာဒီအစည်းအဝေးကိုဒီတက္ကမကြီးကဟိုဘာမှအနိုင်ရည်အတွက်သူကြိုးစားပေးခဲ့တာနောက်ပါကြနော်နောက်ပြီးတော့ဟိုပြူကလည်းဒီဒီကမာကြီးကိုနိုင်ငံခြားရေးကိုကြီးခန့်လိုက်တာဟုတ်လားဆိုတော့သူတို့ဒီရဲ့ဒီမိုကရေစီကဘလောက်လှဘလောက်ချစ်စရာကောင်းတယ်ဒါပြောတာနော်ဒါပေမဲ့ဗုဒ္ဓဒီမိုကရေစီကိုမမီသေးဘူးပြောချင်တာကဟုတ်လားဗုဒ္ဓဒီမိုကရေစီကဆရာတော်ရေးထားတဲ့ဗုဒ္ဓဝင်ဒီနောက်ပိုင်းကိုကြည့်ပါခင်ဗျားတို့စာအုပ်ညွှန်းမှာဟုတ်လားဒါစာအုပ်ကြောညာတာမဟုတ်ပါဘူးဝယ်ကြည့်ကြပါလို့ပြောတာ။ဘာဖြစ်လို့လဲဆိုတော့မသိမှဆိုလို့ပါ။ကောင်းတာကိုကောင်းမှန်သိပြီချင်းလို့သူကကြော်ညာနေရတာ။ဘုရားဝီနီဘလောက်ကောင်းတယ်လေ။ဘုရားပြောအေးဘုရားပြညတ်ခဲ့တဲ့ဝီနီတွေမှာဆရာတော်နောက်ပိုင်းရေးထားတာကြီးကဒီကိသုံးနှုံးနေတဲ့ဒီမိုကရေစီတွေနဲ့ပို့ပြီးတော့မြင့်တဲ့ဒီမိုကရေစီကိုဘုရားရဲ့အဖွဲ့အစည်းမှာသုံးခဲ့ပြီ။ဆရာတော်ပုံသက်ပြတာเนาะဟေးအဲ့တော့ရင်းကျက်ခြင်းဆိုတာကပတ်ဝန်းကျင်ကထုတာထောင်းတာနှိမ်တာနဲ့တာဒါမျိုးဘူးလို့မြင်ရဘာလို့ရလဲခံနိုင်တဲ့တတ်ကြည့်ရှိရမနိုင်လို့မဟုတ်နိုင်လေးပြီးခါမှာဒါကျွတ်တို့ဟိုကဘာအေးတုန်းကလက်မထိုးရတာပဲเนาะလက်မထိုးရဲဆိုတော့နိုင်လာလားရှုံးတာလားဗျာကိုရှင်းပါဟုတ်လားဒါပေမဲ့အချင်းချင်းပြုံးပြုံးရွှင်ရွှင်အဲ့ဒီလက်မထိုးတဲ့ကြီးကအချင်းချင်းပြုံးပြုံးရွှင်ရီမောမောထွက်လာကြတာဘယ်သူမှမျက်နှာမမြင်ရကြဘူးခနေ့ဒီလည်းပဲကျုပ်တို့စိတ်တက်မကြပါဘူးနော်တို့ရှုံးနေဆိုပြီးတော့အားငယ်ပြီးတော့မနေပါဘူးနော်တတ်နိုင်တော့ကြိုးစားပြီးတော့ရုံးတာလှုပ်ရှားနေတာပြီးတော့ခနေ့ဒီဦးသိန်းတို့မှလိုက်ပြီးတော့ဒီမိုကရေစီမစီသေးပါဘူးဟုတ်လားတောင်တွင်းကြီးမှာ public place ဆိုတဲ့ဟာမျိုးတွေမှာလို့ဟောခွင့်မရှိဘူးဟုတ်ပါဘူးဒီနေရာလေးကပြောအောင်မနေနဲ့ပုံကိုယ်ကြီးပါကားတော့မရှိဘူးပြန်เนาะဟုတ်ပါဘူးပြောကျင်လုံးလုံးနည်းနည်းအာညင်လုံးတော့ပါဒါပေမဲ့လူဦးသင်းသဘောထားလိုက်တယ်ပါလေဟေးမြင်းလူကိုမျက်ထိုးငိမ့်တယ်မြင်းရှိနေမျက်ထိုးကျွေးနေရတယ်ဟုတ်လားမြင်းမရှိတော့မျက်ထိုးကျွေးမနေရဘူးเนาะဆိုလို့တော့ပြင်းတဲ့လူတက်ချင်းတဲ့လူနတ်ပြီးဓမ္မကိုနားလိုက်မယ်။ဒါကုမြညာကုပိုင်ကောပိုင်ကိုရှိတယ်။ဘုရားပေးလိုက်တယ်ဟောတက်ကအမိန်ကနော်။လူသေးလူပြည့်ဆိုတာကမှသုံးပါနဲ့ကျန်တာတော့ဟောပါ။ဘယ်နေရာတော့မဟောရလို့မကန့်တာပါ။အခုမှပြန်ပြီးတော့ကန့်တတ်ခံရတယ်။မန္တလေးရဟန်းမြို့ခွဲတယ်။နည်းနည်းသာသနာရေးမှုနဲ့တူပါတယ်။ဆိုတော့ဒါလည်းကျုပ်သိခံတယ်ဟုတ်ပါလေစိတ်တမကြပါဘူးเนาะအဲ့ဒါလိုပဲရှုံးတဲ့ပုံကောကလည်းပဲငါရှုံးပြီဆိုပြီးတော့စိတ်တကြစရာမလိုဘူးနိုင်တဲ့ပုံကောသိပ်ကူမထောင်ရဘူးဘာဖြစ်လို့လဲသိပ်ထောင်သွားအာကုန်သွားတယ်စိတ်တအာကုန်သွားတယ်ဒါကြောင့်ခန္တီသီးခံလိုက်ရင်သီးခံလိုက်မှတူးနဲ့တူးရှားမှာဘာတိုးသွားနိုင်တယ်လောကကြီးမှာအရှုံးနိုင်ဆိုတော့ရှိနေမှာပဲเนาะပြိုင်းနေရင်ဘာဖြစ်တယ်လဲပြိုင်နေတဲ့လောကကြီးမှာအရှုံးနဲ့အနိုင်ရှိနေပဲအရှုံးနဲ့အနိုင်ရှိနေပြီးခံတတ်တဲ့စိတ်ဓာတ်လေးဝင်မှရှုံးသူနဲ့နိုင်သူအချင်းချင်းဘာဖြစ်မလဲမေတ္တာတရားထားနိုင်မေတ္တာတရားထားနိုင်မှတယောက်နဲ့တယောက်ဆွေးနွေးတိုင်ပင်လို့ရမဟုတ်ရင်ဒီတယောက်လောက်တာဘလောက်မှန်မှန်တယောက်ကဘာလုပ်မလဲညာသူလို့မြင်ရင်ထကန့်ွက်မှာနော်အမြင်ကဘယ်လိုမြင်သွားလဲညာသူလို့မြင်သွားတယ်ညာသူလို့မြင်ရင်ညာသူလို့တည်းမြဒါကိုအကုန်ကန့်ကွက်เสียရကြီးပဲเนาะဘဒုအတွက်ဘလောက်အကျိုးရှိရှိဒီသူအတွက်အကျိုးရှိတယ်ပြောပြောသာသနာအတွက်အကျိုးရှိတယ်ပြောပြောเนาะရန်သူလို့မြင်ထားရင်ဒါကန့်ကွက်မှာအဲဒါဦးဇင်းတို့လည်းပဲဒီဆရာတော်ကြီးလည်းပဲသာသနာတော်အတွက်အကျိုးရှိအောင်နိနာခံပြီးတော့စာရေးတော်ရင်နေထိုင်လက်လာပါကစာနိနာခံပြီးတော့ပြောဟောလာတာပဲเนาะသူဘလောက်မှန်တာပြောပြောသူ့ကိုရန်သူလို့မြင်ထားတော့သူပြောသမျှဟာကန့်ကွက်ခံရမှာဒီသဘောပါပဲเนา
ကန့်ကွက်ခြင်းကန့်ကွက်ပါတဖြည်းဖြည်းအဲ့ဒီကန့်ကွက်တဲ့ခဲရနေဘူးအမှန်လေးတွေကိုဥစဉ်တတ်နိုင်တော့ပြောသွားမှာပဲเนาะအဲ့ကြောင့်ယုတ်เนาะမောဟနဲ့ဘယ်လိုမြင်တယ်လဲမောဟကယုတ်ကိုဘယ်လိုမြင်တယ်လဲအပေါ်ယံမြင်တယ်เนาะပညာကယုတ်ကိုဘယ်လိုမြင်တယ်လဲအတွင်းအနှစ်သာရတိမြင်တယ်เนาะအတွင်းအနှစ်သာရတိမြင်တယ်မောဟကမင်းနဲ့ငါနဲ့မတူဘူးလို့မြင်တယ်ပညာကဘယ်လိုမြင်တယ်လဲမင်းရောငါရောအတူတူပဲလို့မြင်တယ်เนาะတော့ဦးနေနေနဲ့ပြောစရာလေးရှိတယ်ဟုတ်လားငင်းလည်းပြောဘူးလားမသိဘူးနည်းနည်းတော့တော်တော်ဆန်းတဲ့အတွေ့ပေါ့เนาะအင်္ဂလိပ်လိုဓာတ်ကိုဘယ်လိုစလုံးပေါင်းလဲအမှောင်ကို DAG ပေါ့လားเนาะအနက်ကိုဘယ်လိုစလုံးပေါင်းလဲဘယ်လဲ BLC ဘယ်လဲပေါ့နော်ကဲအလင်းကဘယ်တည်းကနေမှလင်းရတယ်မောင်ရပါတယ်မောင်ကတကယ်ကိုလေးချပါဟုတ်လားဘာလို့လဲပေါင်ထဲမှာ discipline မရှိတော့ဘူးနော်မောင်ထဲမှာ discipline မရှိတော့ဘူးအဝေးအနီးမရှိတော့ဘူးအချစ်အမုန်းမရှိတော့ဘူးချစ်သူလည်းမမြင်ရတော့မုန်းသူလည်းမမြင်ရတော့ဒါအမှောင်သဘောပြောတာနော်ဒီတဲ့ကနေမှဘာဖြစ်လာလဲအလင်းအလင်းအတွက်ကဘာလိုအပ်တယ်လဲအမောင်ကိုဆန့်ကျင်ရင်အလင်းအတွက်ဘာလိုအပ်တယ်လဲအခုနေကြီးဘာကြောင့်ပူနေနိုင်လဲဘာကြောင့်လင်းနေနိုင်တယ်လဲလို့မေးရင်ဖျောင်းနိုင်ဘာကြောင့်မီးတောက်တောက်နေနိုင်တယ်လဲလို့မေးရင်မီးခွက်ကလေးဘာကြောင့်မီးတောက်တောက်နေနိုင်တယ်လဲလို့မေးရင်တလုံးနဲ့လောင်စာပဲလောင်စားမလို့ဘူးလားအလင်းဆိုတာလောင်စားကိုရင်ဘာဖြစ်သွားမလဲရက်သွားမှာနော်အဲအလင်းထဲမှာအယောင်လေးဆိုးလို့ရတယ်နော်အလင်းထဲမှာအနီရောင်ဆိုးလို့ရတယ်နော်အပြာရောင်အဝါရောင်အစိမ်းရောင်အနက်ဘလက်အလင်းထဲမှာအနက်ရောင်ရေးလို့ရတယ်ခုသိနေနော်အလင်းရောင်ထဲမှာခုလိုလင်းနေတဲ့နေရာမှာအနက်ဆိုးရကြီးကိုမှီနေကြီးဆွဲလို့ရတယ်နော်ဟုတ်လားအလင်းပြောက်သွားပြီအလုံးမှောင်နေကြအဲရောင်နေကြမဟုတ်မလားညာတော့ရောင်ပြောက်သွားဘူးလေညာနော်ပြီးတော့အမှောင်နဲ့အနက်ဟာအနက်ကအရောင်အမှောင်ကနေချာပြောရင်အဲ့တလောက်ထီတော့ခင်ဗျားတို့ဟိုချိုးတွင်သိဖို့တော့ပြောတာမဟုတ်ဘူးနော်နည်းနည်းလေးစဉ်းစားတတ်တဲ့ခေါင်းလေးပေါ်လာအောင်ဟုတ်ပါဘူးဆိုလိုချင်တာကခွဲခြားမှုတွေနည်းလေးတဘာဝနဲ့နီးစပ်တယ်เนาะမှန်ပါတယ်လင်းလာပြီးအလင်းမလိုအပ်ဘူးလားဆိုတော့လိုအပ်ပါဒါကျွန်တော်တို့တို့သုံးတာလောကကြီးမှာအလူကအလင်းနဲ့နေတတ်တာကိုသက်ရှိဆိုတော့အလင်းနဲ့နေတတ်တယ်နေတတ်တော့အလင်းတောင်းတတ်ကြတယ်အလင်းတောင်းတာရင်ဘာလိုအပ်တယ်မောင်လိုအပ်မလိုဘူးမောင်အမောင်မဟုတ်ဘူးเนาะဟုတ်လားအလင်းကိုလိုချင်ရင်အသိဉာဏ်လိုအပ်တယ်เนาะကျွန်တော်တို့တို့ဟုတ်လားအသိဉာဏ်ကိုယ်တိုင်ပြီးပြင်ဘာဖြစ်တယ်လဲအလင်းဖြစ်အလင်းကိုလိုချင်အသိဉာဏ်လိုအသိဉာဏ်ကုံသွားရင်အလင်းပြောက်သွားနော်အဲ့တော့မိမိတို့ဟာဟုတ်လားတိုင်းပါဠိလိုပြောတော့အသိဉာဏ်ဆိုတာဘာလဲတော့ပညာပေါ့ဗျာနော်မဂ်ကင်ရှင်းပါတယ်ပြောတော့ဘာပြောမလဲသမာဓိတ္တိအဲ့ဒါလေးကိုရအောင်တိဆောက်လိုက်ရင်တို့တို့တဏ္ဍာမှာအလင်းဝင်လာမောဟကိုအမှောင်လိုပြောရင်အလင်းဝင်လာရင်ဘာပြောမလဲမိုက်တိုက်နော်ဒါကခင်ဗျားတို့ကြည့်လို့ခန္ဓာကိုယ်မှာဖြစ်တဲ့စိတ်အခြေအနေနော်ဟိုနေချာရင်းနဲ့တော့မတူဟုတ်လားမောကလည်းဖြစ်တဲ့တရားပဲနော်ဖြစ်တဲ့တရားပဲပညာကတော့ဖြစ်တဲ့တရားပြည့်တဲ့တရားပဲနော်အပေါ်ယံသိတဲ့မောဟနေရာကိုထိုးထိုးထွန်းထွန်းနှိုက်နှိုက်ချွတ်ချွတ်သိတတ်တဲ့ပညာတည်းဟူသောအလင်းပေါ်အလင်းလေးနဲ့ထိုးပေါက်ပြီးကြည့်တဲ့အကြည့်ဒီလိုပြောမှာเนาะအဲ့ဒီအလင်းလေးရလာရင်အာထုတ်မှုမပါဘဲနဲ့တော့မရဘူးပြန်เนาะအဲအာထုတ်မှုဆိုတာဘာကိုခေါ်တယ်လဲမေကသစ္စာဘာလောက်အောင်လို့ပြောလဲဘာဝေတ္တဘာလောက်အောင်လို့ပြောလဲဘာဝေတ္တဘာလောက်အောင်ဆိုတာကထိုင်နေရမယ်လို့ပြောတာမဟုတ်ဘူးเนาะအသိဉာဏ်လေးကိုတိုးတဲ့တိုးအောင်ပွားတဲ့ပွားဘယ်ဟာတွေပေါ်ကြည့်ရမှာအစင်းနေခံစားမှုတွေမှတ်သားမှုတွေစသည်ပေါ့ဗျာပြောလိုက်တော့ခန္ဓာ၅ပါးလို့ပြောလိုက်ပါဟုတ်ချုံလိုက်တော့
ယုံနာလို့ပြောလိုက်ဒီဟာတွေပေါ်ခင်ဗျားတို့ကြည့်ကြည့်ရမှာနော်ဘယ်လိုကြည့်ရမလဲမမြဲတဲ့သဘောအနှစ်သာရမရှိတဲ့သဘောဆင်းရဲတော့ကျုပ်ကချမ်းချမ်းထားရင်လည်းသိကုန်မပြောချင်ဘူးဟုတ်လားရောရောကုန်မှာကြောက်လို့အတိတ်ပဲရောရောကုန်မှာကြောက်လို့နော်အိဆာဘယ်လောက်ဆိုသိတယ်မို့လားဒုက္ခဒီကပါလေအိဆာအပေါ်မှာလူကခံစားတဲ့သဘောကိုဒုက္ခလို့ပြောတယ်နော်အိဆာကသဘာဝအဲ့ဒီအိဆာကိုလူကခံစားတာကိုဒုက္ခလို့ပြောတာနော်အနတ္တသဘာဝဘယ်လောက်ထိသဘာဝလဲတပ္ပိတ္တမှာဒီသဘာဝနော်အိဋ္ဌာတပ္ပိသင်္ခါရရဲ့နော်ဒုက္ခတပ္ပိသင်္ခါရရဲ့နော်အဲ့ဒါလေးတွေထိုးဖောက်သိအောင်ကြိုးစားတာကိုဘာဝနာလို့ခေါ်ပါတယ်အဲ့ဒီဘာဝနာအားကောင်းလာရင်ချူးကောင်းလာပါတယ်နော်လောင်စာကောင်းလာအဝိညာဉ်ရအဝိညာဉ်ရလာအမှန်တိုင်းသိမှန်တိုင်းသိသွားရင်လွတ်မြောက်သွားတယ်ပေါ့နော်လုံးမြောက်သွားရင်တကယ်လေးချားကိုရောက်လေးချားရောက်သွားရင်ဒစ်စတင်နေပွားပါမယ်အချစ်တွေမုန်းနေမရှိတော့ဘူးဒါပဲပြောချင်တာပါနော်အဲ့ဒီတိုင်းလေးပဲနည်းနည်းလေးဆက်စဉ်းစားပြီးစူးစမ်းအထောက်ကြပါ